negative emotion ကိုအခုတိအောင်ပဲလုပ်နေတာဖြစ်လာတယ်ဆိုရင်ဖြစ်လာမှန်တိအောင်ရှိတယ်ဆိုရင်ရှိမှန်တိအောင်လုပ်နေတာအဲ့လိုလုပ်တာတော့ဒါတတိပဋ္ဌာန်နဲ့လုပ်လို့ရတယ်တတိပဋ္ဌာန်နဲ့ကယုဏဘာဝနာပေါ့ compassion ကယုဏဘာဝနာဒီနှစ်ခုပါအောင်မယ်ဆိုရင်တော့သူကအကျိုးထူးတစ်မျိုးရမယ်ဒါကတော့ဘယ်လိုတော့ဆိုဒီယုံမှဖြစ်ခဲ့တဲ့ဒီ negative reaction တွေ negative emotion တွေပဲဖြစ်ဖြစ်အိမ်မှာလင်မယားကြားထဲမှာပဲဖြစ်ဖြစ်မိဘနဲ့သားသမီးကြားထဲမှာပဲဖြစ်တဲ့ငြင်းခုန်မှုတွေအဲ့ဒါတွေကိုအဲ့လိုဟာမျိုးကြုံရတဲ့နေထိုင်မျိုးမှာ तू ကလူတိုင်းဟာလမ်းဆုံလမ်းခွာကိုရောက်နေတယ်တဲ့အင်္ဂလိပ်လို cross road ပေါ့ဘယ်ဘက်သွားရင်သွားညာဘက်သွားရင်သွား तू ကလမ်းရွေးရမယ်အဲ့လမ်းနဲ့လမ်းနဲ့ပါဆိုတခုကဒေါသဖြစ်တယ်ဒေါသဖြစ်တယ်တင်းမာမှုတွေဖြစ်တယ်တယောက်ကိုတယောက်ပို့ပြီးတော့အကြာလေးမချိုက်လေးကြာလေးမချိုက်လေးမုန်းနေဒီလိုဖြစ်လာတယ်ဒါကတလန်းဒေါသနောက်တလန်းကတော့အဲ့ဒီအနေထားကိုရောက်တဲ့မိမိကိုပြန်ပြီးတော့တနာတာဂယုဏဒါကြောင့်တစ်ဖက်ကဒေါသတစ်ဖက်ကဂယုဏဒီနှစ်ခုကသူကအတူတူမဖြစ်ဘူးအတူတူမဖြစ်ကယုဏကကုသိုလ်တရားကယုဏက wholesome ဖြစ်တယ် positive ဖြစ်တယ်ဒေါသက negative ဖြစ်တယ် unwholesome ဖြစ်တယ်မကောင်းတဲ့အရည်အသွေးပေါ့ဒါကြောင့်မိမိကိုယ်တိုင်ကအဲ့ဒီအနေထားမျိုးမှာရှိနေတယ်ဆိုရင်အဲ့ဒီကိုယ့်ကိုပြန်မြင်အောင်ကြည့်ကြည့်ပြီးတော့ကိုယ့်ကိုပြန်ပြီးတော့တနာရမယ်တနာတဲ့စိတ်မွေးမြူရမယ်မဟုတ်ရင်ကိုယ့်ကိုယ်လည်းဒေါသဖြစ်သူ့လည်းဒေါသဖြစ်သူ့ဒေါသဖြစ်လိုက်ကိုယ်ဒေါသဖြစ်လိုက်အဲ့လိုနဲ့ပန်းနေရလဲနေဒေါသကိုဒေါသနဲ့ပြန်ပြီးတော့ဖြည့်ရှင်းဖို့ကြိုးစားတာမရဘူးနာဟိဝေရေနဝေရာနိဗုဒ္ဓဓမ္မပဒပါဠိတော်ထဲမှာမှတ်တမ်းတင်ထားတယ်မြတ်စွာဘုရားဟောထားတယ်အဲဟာကိုသီလင်္ကသမ္မကြီးတို့သီလင်္ကသမထာတို့အိန္ဒိယသမထာတို့ဒီစာတန်းကိုကုလသမဂ္ဂမှာအကျဉ်းချင်းကိုးကားပြီးနာဟိဝေရေနဝေရာနိယံကိုယံချင်းမတုံနေနဲ့လူတယောက်ကသူဒေါသဖြစ်နေတဲ့ဟာကိုကဒေါသနဲ့ပြန်ပြီးတော့ခြေပါတယ်မိနဲ့မိပြန်ပြီးတော့တွေ့တဲ့ခါကျတော့သူပို့ပြီးတော့ပဲအာကောင်းသွားတယ်အဲ့တော့ဒီမိကိုငြိမ်းအောင်ဆိုဘယ်လိုလုပ်မှာပထမဆုံးမိမိရဲ့ယင်ထဲမှာရှိတဲ့မိဒီဒေါသကိုဂယုဏဖြစ်အောင် transform လုပ်ရမယ်တဲ့ပြောင်းလဲရမယ် transform ဆိုတဲ့စကားလုံးပြောင်းလဲရကိုယ့်ကိုတခုမကျေနပ်ဘူးကိုလောက်တာမကျေနပ်ဘူးဆိုရင်ကိုယ့်ကိုပြန်အဲ့ဒါလေးပြန်ကြည့်ပြီးတော့ကိုယ့်လိုမကြတဲ့ဟာလေးပြန်ကြည့်ပြီးကိုယ့်ကိုတနာတယ်ကိုယ့်ဒေါသထိမရဘူးဒေါသထွက်သွားတယ်အဲ့ခြေနေလေးပြန်ကြည့်ပြီးတော့ကိုယ်ကိုဂယုဏဖြစ်ရမယ်ဂယုဏဖြစ်နောက်ပြီးတော့ဒစက်ထဲမှာပဲကိုဒေါသဖြစ်လို့ဟိုထိခိုက်သွားတဲ့ပုံကိုယ် effective ဖြစ်သွားတဲ့ပုံကိုယ်ကိုယ့်ရဲ့ယုံကလှုပ်ဖို့ခံပက်လားကိုယ့်ယုံကလူတွေလားကိုယ့်တပည့်တွေလားကိုယ့်မိသားစုဝင်လားကိုယ့်တငယ်ချင်းတွေလားဘယ်သူပဲဖြစ်ဖြစ်သူတို့ကိုလည်းပဲ ਔ ဒီသူတို့ဒီနေထားကိုရောက်ရလေခြင်းဒီနေထားမှာရှိရလေခြင်းဆိုပြီးတော့သူတို့ကိုလည်းကယုဏပွားပါဒီလိုကယုဏပွားလို့ဆိုရင်မိမိရဲ့အရင်တိုင်းမှာရှိတဲ့ဒီ negative emotion ဟာသူဖြစ်တော့တာဖြစ်ပြီးဒါမှမဟုတ်သူ damage မကြံရစ်ဘူးတန်းတန်းချက်မကြံရစ်ဘူးကယုဏဆိုတဲ့
ဒီဆေးကသူကဆေးကြောပေးသွားတယ်။သူ healing လုပ်ပေးသွားတယ်။ကိယူနာ healing လုပ်ပေးသွားတယ်။မဟုတ်ရင်ဒီဟာကိုသတိရတိုင်းသတိရတိုင်းဒေါသထောင်ထောင်ပြန်ဖြစ်တယ်။ဘာဖြစ်လို့ဖြစ်တာတုံးဆိုအရင်ကဖြစ်ခဲ့တဲ့ဟာ healing မဖြစ်သေးဘူး။သင်္ခန်းစာယူတာကတော့ယူရမှာ။ဒါပေမဲ့အဲ့ဒီအကြောင်းကိုတွေးတိုင်းတွေးတိုင်းတွေ့တိုင်းတွေ့တိုင်းတခါပောက်ကွဲမယ်ဆိုရင်ချမ်းသာမှုမရနိုင်အတိတ်ကိုမေးဖို့မလိုအပ်ဘူးအတိတ်မေးဖို့မလိုဒါပေမဲ့အတိတ်နဲ့ရှင်တွဲနေတဲ့ negative emotion တွေကိုတော့ဒါ transform လုပ်လိုက် healing လုပ်ပြန်ဥပမာအင်္ဂလိပ်ကမြန်မာပြည်လာပြီးတော့အုပ်ဆိုးတယ်ဟိုတခြားအများကြီးမပြောနဲ့ဥပမာတစ်ခုပြောမယ်ဒီမင်းတို့မင်းပိစမသံဃာနဲ့တင်ထားတယ်ဟာတင်ထားဒီပိစမသံဃာနာတင်ထားတယ်အမ်ချောင်းစာတွေတော့ရေးရပြီးသွားတယ်ဒါပေမဲ့စအုပ်ပုံနှိပ်ဖို့အတွက်အချိန်မရလိုက်ဘူးပုံနှိပ်တိုင်းအတွက်ရောက်လာပြီအဲ့ဒီ technology ကြီးပုံနှိပ်လဲဒီပုံမင်းလက်ထက်မှာလည်းပဲမြန်မာပြည်အောက်ပိုင်းကမြန်မာပြည်လက်အောက်မှာမရှိတဲ့ခါကျတော့ဟိုအခွင့်ဘန်တိုင်းသိမရစီးပွားရေးသိမကောင်းစီးပွားရေးသိမကောင်းဝင်ဝင်နေတော့အထက်ပိုင်းလူတွေကိုအခွင့်ပို့ဒုကောက်ပို့ဒုကောက်အထက်ပိုင်းလူတွေအောက်ပြိုပြေးဒီလိုသမိုင်းဖက်ကြည့်မယ်ဆိုရင်အဲ့ဒါတွေတွေ့ရတယ်အဲ့ဒီလိုနဲ့ဗိဓကသုံးပုံပုံနှိပ်မသွားနိုင်ရှာဘူးမြန်မာပြည်ညာအဲ့1990မှာပိဋကတ်သုံးမှုပုံနှိပ်မယ်လုပ်တဲ့ခါကျတော့ကုသိုလ်ရောမှာရှိတဲ့ဒီပိဋကတ်ကျမ်းစာတွေကိုပြန်ပြီးတော့ကြည့်ရတယ်ပိဋကတ်ကျမ်းအဲ့ပိဋကတ်ကျမ်းစာဒါရွှေချထားတာရွှေစစ်နဲ့ချထားတာအဲ့ရွှေတွေကအင်္ဂလိပ်စစ်တပ်ကအဲ့ဒီထဲမှာကုသိုလ်ရောထဲမှာစစ်တပ်သွားချထားတယ်အဲ့ရွှေတွေအကုန်ယူလိုက်တယ်အဲ့ပုံမှာတင်ထားတဲ့စိတ်နေယန္တာတွေလည်းယူထားတယ်အဲ့ဒီပိဋကတ်ကျမ်းစာတွေပြန်ဖတ်ချင်တယ်စာအုပ်ထုတ်ဖို့ဆိုတော့မှအင်္ဂလိပ်စစ်တပ်ကဖယ်မပေးဘူးအဲ့ဒါလုတ်ချင်ဒီဆရာတော်ကြီးတွေနောက်ပြီးတော့ဝန်ကြီးဟောင်းတွေစောဘွားဟောင်းတွေစုပေါင်းပြီးတော့ဗစ်တိုးရီးယားဘီယမ Queen Victoria စီစာအတနာခံရတယ်အဲ့ကြမ်းမှဗီယမရဲ့စစ်တပ်ပြောင်းခိုင်းတယ်ပြောင်းအဲ့ကြမ်းမှပဲအဲ့စာတွေပြန်ပြီးတော့ကြည်ပြန်ပြီးတော့ဒီဖြတ်ပေးစာနဲ့အဲ့ဒီအနေမြန်မာနိုင်ငံမှာဗရမဆိုပိဋကတ်ကျမ်းစာပုံနှိပ်နိုင်တာ1990ခုနှစ်မှာဒါရီရတော့တမိုင်းမနော်ဘုန်းတော်အဲ့ဒီတမိုင်းနေချီးပြီးတော့ဒါကို့မှာအင်္ဂလိပ်ကိုမုန်းတဲ့ emotion တွေရှိလာဆိုတော့ကို့ပြန်ကြည့်ရတယ်မဟုတ်ရင်တော့ဘယ်ကနေပြီးတော့ Toyen Dresan နေထွက်လာလို့ထွက်လာမှမသိဘူးဖြစ်နေဟုတ်တယ်အဲ့ဒါတော့သူတို့မသိတယ်ဒီဒေါသနဲ့အနံယူလို့တဲ့စိတ်နဲ့ pacification ဆိုတာရှိတယ်လေသူတို့ဒီအနံယူတဲ့လူတွေမှာသူတို့နိုင်တယ်နိုင်ထားတဲ့နယ်မြေတွေဒီ pacifying လို့သူတို့အဲ့ဒီ method တွေနဲ့နီးတဲ့နဲ့လုပ်တဲ့နေရာမှာအများကြီးခံရတယ်အဲ့တော့အဲ့ဒီဟာတွေကတော့ဒါသမိုင်းရတော့ဒါရေးတာမှတ်ထားမှာပေါ့ဒါပေမဲ့အဲ့ဒီသမိုင်းကိုဖတ်တိုင်းဖတ်တဲ့အခါလည်းလက်သေးလက်မောင်းဖြစ်နေတယ်စိတ်တရားတော့မရနိုင်သေးဘူးပေါ့ဟုတ်တယ်မလားအတိတ်ကိုတော့မေ့ဖို့မလိုဘူးတဲ့တရားရဖို့ဆိုရင်အတိတ်ကိုမေ့ဖို့မလိုဘူးပိုတော်မှတ်မိအောင်လုပ်ရမယ်အဲ့ဒါကိုပုတ်ပေနိဝါဒနုဒရိညာတဲ့ပုတိအားထဲမှာပုဆိုတာကအတိတ်ညာ memory ကောင်းမယ်ကောင်းမယ်ဒါမှမဟုတ်အဲ့ဒီ memory ဒီအဲ့ဒီအတိတ်ကိုအမှတ်ရတိုင်းအမှတ်ရတိုင်းဒုတ်ဒါဖြစ်နေသေးတယ်ဆိုရင်တော့မရသေးဘူးတဲ့ဒါကြောင့်ဒီ memory နဲ့ emotion ကိုတခွဲရမယ် memory နဲ့ emotion ဒီနှစ်ခုခွဲရခွဲပြီးတော့ဒီဖြစ်ပေါ်လာတဲ့ emotion ကိုတော့အခုပြောတဲ့အတိုင်း manage လုပ်ရမယ်ဒီဆုံးထိအဆင်အမြင့်ဆုံးထိဒီ emotion ကို manage လုပ်နိုင်တဲ့ပုဂ္ဂိုလ်တော့ဒါအာသဝကယဉာဏ်ရတယ်လို့ပြောတာအာသဝကအာသဝဆိုတာက negative emotion ခယဆိုတာကသူကကုံအောင်လုပ်ပြီYou get rid of all negative emotion. Now, put the arm to other work here.
အရင်တော့ဖြစ်ခဲ့တဲ့ဟာဒီဒီဘဝမှာနာကျင်မှုတွေဖြစ်ခဲ့တယ်အဲ့ဒီနာကျင်မှုတွေကနေပြီးတော့နာကျင်မှုတွေဖြစ်သွားတဲ့ဟာတွေရှိတယ်အဲ့ဒီနာကျင်မှုကြီးပြီးတော့ဩဒါနာကျင်မှုလေးဖြစ်နေတယ်အဲ့ဒါလေးကိုဟို in touch ဖြစ်ပြီးတော့အဲ့ဒါလေးကိုဟိုတိအောင်လုပ်ပြီးတော့ကိုယ့်ကိုပြန်ပြီးတော့ကယူနာပွားကယူနာပွားအဲ့ဒီလိုကယူနာပွားနေဆိုရင်အတိတ်ကသင်္ကန်းစာလည်းယူနိုင်တယ်အဲ့ဒီလိုဆက်ပြီးတော့မဖြစ်အောင်လည်းပဲအတိညာဉ်တွေအဲရှိတယ်တတိတွေရှိတယ်နောက်ပြီးတော့အတိတ်က negative emotion ဆိုတဲ့ဝန်ထုံးဝန်ပိုးလည်းပဲထန်ထားဖို့မလိုတော့ဘူးအဲ့ဒါချထားနိုင်တယ်တဲ့လွတ်ထားနိုင် release လုပ်လို့ရတယ်မဟုတ်ရင်တော့ကိုယ်မကြိုက်တဲ့လူနဲ့တွေ့တာမတွေ့တာဒါပေမဲ့သူနဲ့ပတ်သက်တဲ့ negative emotion တော့ကိုယ်အပြစ်ဟုတ်တယ်မလားဟိုအထက်ထက်တန်နေပတ်ထားပြီးတော့ဟိုပိုဖက်ထားတယ်ပိန်ထားတယ်ပေါ့ပိန်ထားတယ်ဒါဟုတ်ပဲဒါမှငါဒီလိုဟိုပြောတာခံရတယ်ဒီလိုလှုပ်တာခံရတယ်ဆိုပြီးတော့အဲ့ဒီ negative emotion ကိုပဲကိုယ့်ရဲ့ပုံလာပြီးတော့ကိုယ်ပေါ်ထားတယ် identity တိဆောက်ထားတယ်ပေါ့အတ္တဆိုတာဒါလေးပဲအတ္တဆန္ဒပဲဒီဒုက္ခကိုအကြောင်းပြပြီးတော့အတ္တလုပ်ထားတာဒုက္ခကိုအကြောင်းပြပြီးတော့လည်းအတ္တလုပ်နေတယ်ဒါတော့ဒုက္ခကိုအကြောင်းပြပြီးတော့အတ္တလုပ်ထားတာပေါ့ဒီဒဏ်ရာတန်းချက်လေးကိုလွတ်လပ်မယ်ဆိုရင်ဆိုငါဆိုတော့မရှိတော့မှဆို insecure ဖြစ်နေတယ်ဒီဒဏ်ရာတန်းချက်လေးကိုမလွတ်ရဲဘူးမလွတ်ရဲဘူးဟုတ်အံ့ဩစရာကောင်းတာလေဒီဒီဒီလူရဲ့စိတ်ဒါကြောင့်မြတ်စွာဘုရားဒါတွေကိုကြည်ပြီးတော့အယံတနာတယ်မာဂိယနာဆိုတာအယံတနာတနာလုံးလို့လူတိုင်းကိုကူညီခြင်းနဲ့တဲ့မြတ်စွာဘုရားကဘလောက်ဒီ ambitious ဖြစ်လို့လူတိုင်းကူညီခြင်းနဲ့ဒါကြောင့်ပရမသုံးမိမိရဲ့ဒုက္ခပေါ့နော် your pain you know just think of your pain visualize your painthe situation ဒီအတိတ်ကဖြစ်ခဲ့တဲ့ဒီဒဏ်ရဒဏ်ချက်တွေအာစိတ်မကျေနပ်တဲ့ဟာတွေစိတ်ပြက်ခဲ့တဲ့ဟာတွေအလိုမရှိတဲ့ဟာအဲ့ဒါတွေပြန်တစ်ခုတော့ပြန်ပြီးတော့တွေးထင်ရှားတာပြန်တွေးပြီးတော့ကိုယ့်ဟာကိုယ်ကယူနာပွားပါတဲ့ mindful compassion ကယူနာနောက်ပြီးရင်ဒုတိယတစ်ချက်ကိုယ့်ရဲ့မိသားစုထဲမှာကိုနဲ့ယံဖြစ်တဲ့လူမဟုတ်ဘူးเนาะယံမဖြစ်တဲ့လူဖြစ်သူတို့ရဲ့ဒုက္ခသူတို့ရဲ့ pain သူတို့ရဲ့စိတ်ပြက်မှုအလိုမကျမှုနေမကောင်းဆိုနေသူတို့နေမကောင်းတာအဲ့ဒါခုခုပေါ့နော်သူတို့ပြဿနာတခုတွေးပြီးတော့ဂယုဏပွားပါတဲ့ပရမဆုံးမိမိကိုယ်ကိုဒုတိယကြတော့မိသားစုတယောက်အချိန်နဲ့နေလို့ကျင်းနေအိမ်ကြမှာအကုန်လုံးပြန်လုံနော်စေးနေလို့တရားမှမကြံစေနဲ့ဒီမှာတော့နမှုနာပဲတရားလို့ပြင်းတငယ်ချင်းတရားလို့သူကဘာကြောင့်ဒီလိုအုပ်စုတွေခွဲရတာတုံးဆိုတော့ဒါ emotion ရဲ့သဘာဝအရာလူတွေကိုဒီလို classify လုပ်ထားတယ်ဒီလိုအုပ်စုဖွဲ့ထားတာအုပ်စုဖွဲ့ထားတာဒီ emotion ရအစိမကတ်တော့ဘူးခင်ဗျကမရှိတော့ဆိုရင်ဒါမောင်နှမရင်းနှံမလေးမိသားစုတွေဖြတ်ဖြစ်တာပဲသတင်းစာထဲမှာလည်းပါတာပဲအဲဒါ emotion ရဒါနေရာတိုင်းမှာ emotion နဲ့ဆုံးဖြတ်ကြနံပါတ်1ကမိမိကိုယ်ကိုနံပါတ်2ကမိသားစု point တရားနံပါတ်3ကတငယ်ချင်းတရားမိတ်ဆွေတငယ်ချင်းတရားနော်နံပါတ်3ဒါတော့မာရသွန်ပုံစံမျိုးဆိုနံပါတ်4ကတော့မိမိရဲ့ပြန်ဘက်တရားသူရဲ့ဒုက္ခသူစိတ်ညစ်တာတဲ့စိတ်ညစ်တဲ့ဟာပဲဖြစ်ဖြစ်အလိုမချတဲ့ဟာဖြစ်ဖြစ်သူရဲ့ဒုက္ခတစ်ခုကိုစဉ်းစားပြီးတော့ကိယူနာပွားပြီးပါလေးခုလုပ်မယ်နော်လေးခုလုပ်ကိယူနာအကြောင်းပြောတာတတိတရားနဲ့ကိယူနာတရားဒီနှစ်ခုကိုကင်ပြီးတော့ negative emotion ကို manage လုပ်တာဒါတော့အချင်းချုပ်ကိယူနာကိုတနာကျင့်နာမှုလို့ပြောရင်တချို့လူက
ငါပေါ်ရက်ဆက်တဲ့လူကဘာလို့တနာမှာတော့ငါနဲ့မဆိုင်တဲ့လူကဘာလို့တနာမှာတော့ဒီလိုမေးခွန်းနေမေးအဲ့ဒီလိုမေးရင်မိမိအကျိုးကိုလည်းပဲမငဲ့ကွက်ဘူးသူ့အကျိုးလည်းမငဲ့ကွက်ဘူးလူတယောက်ဟာကိုယ်လာပြီးတော့ဝေဖန်နေဆိုပါတော့အဲ့ဒီလူကိုကိုယ်ကဘာမှတနာစရာမရှိဘူးပုံမှန်ဆိုရင်တော့ဒီလိုပြောကြတော့သူ့ကိုမတနာတဲ့အခါမှာဘာဖြစ်တော့ဆိုတော့သူကပြစ်လိုက်တဲ့သူပြောလိုက်တဲ့ဒီဝေဖန်တဲ့ဒီအာလုံးသူကဟောနဲ့တူတယ်ဟောများနေနဲ့တူတယ်ကြည်စံနေနဲ့တူတယ်ပြစ်တိုင်းပြစ်တိုင်းကိုယ်မှန်တယ်ပြစ်တိုင်းပြစ်တိုင်းကိုယ်မှန်တယ်သူပြောတာတော့တစ်ချိန်ပဲအဲ့ဒါပထမဆုံးမန်နဲ့များပေါ့ကို auto mind နဲ့ပြန်ပြီးတော့ replay လုပ်တဲ့ခါကျတော့ဒုတိယကြိမ်တက်ကိုတင်းနဲ့မြောင်းလိုက်တော့နှစ်ကြိမ်ဖြစ်လာတယ်နားထဲမှာတစ်ခါထပ်ချတယ်စိတ်မတစ်ခါထပ်ချများနောက်ထပ်တစ်ချောင်းပြန်မှန်ပြန်အဲ့ဒါပဲတစ်ခါပြန်ပြီးတော့တွေးရင်တတိယကြိမ်တွေးရင်တက်ကိုနင်းနင်းမြောင်းလိုက်တဲ့ခါကျတော့နေမဟုတ်တော့လေးဖြစ်သွားတယ်။တဏှာကပို့ပြီးတော့ပြင်းထန်သွားတယ်။ဗုဒ္ဓကဘယ်လိုပြောတော့ဆိုတော့ဘယ်လိုမင်းရှင်းပထမဆုံးမှန်တဲ့ညာကတော့ကိုယ့်အဖြစ်မဟုတ်ဘူး။ဒုတိယမှန်တဲ့ညာကတော့ကိုယ့်အဖြစ်ပါ။တတိယမှန်တဲ့ညာလည်းကိုယ့်အဖြစ်ပဲ။အဲ့ဒီဟာကိုပြန်တွေးပြီးတော့တွေးတိုင်းတွေးတိုင်းမကြည်မနှက်ဖြစ်တယ်ဒေါသတွေဖြစ်တယ်ခါတိမှုတွေဖြစ်တယ်ဆိုရင်ဒါသူ့အဖြစ်မဟုတ်တော့ဘူးတဲ့ကိုယ့်အဖြစ်ပါကလေးစကားနဲ့ပြောရင်တော့ကိုကအလို့ပေါ့ဟုတ်တယ်မလားကိုကမစောင့်ရှောက်ဘူးစောင့်ရှောက်မယ်ဆိုရင်ဘယ်လိုစောင့်ရှောက်မှာကိုဘယ်လိုလုပ်ကာကွယ်မှာဆိုတော့နံပါတ်1ကတော့ဒီဖြစ်နေတဲ့ negative emotion ကိုသိအောင်လုပ်တာ mindfulness ဒါသတိပဋ္ဌာန်နောက်ဒုတိယဟာကျတော့ဒုတိယအချက်ကျတော့အဲ့ဒီမှားမြန်ဒီအမြားမှန်တဲ့ပထမမြားမှန်မိတဲ့ကိုယ်ကိုပြန်ပြီးတော့တနာရမယ်တဲ့မတနာရင်ကြောက်စိတ်ဝင်တယ်ကြောက်စိတ်နဲ့တနာတဲ့စိတ်နဲ့ကတော့ quality ချင်းတခြားစီပဲ quality ချင်းမတူကြောက်တယ်ဆိုတာကစိတ်ရဲ့အင်အားကိုသူကဖြုံးတီးပစ်တယ်တနာတဲ့စိတ်ကတော့စိတ်ရဲ့အင်အားကိုသူကဖြီးပေးတယ်လူတယောက်ကကိုယ်မကောင်းတာလားပြောတယ်မဟုတ်တာပြောတယ်ဒီနေရာမှာသူစိတ်ထဲမှာဖြစ်ပေါ်နေတဲ့ negative emotion ကိုကြည့်ပြီးတော့ဒီလိုဒုက္ခရောက်နေတယ်သူဒုက္ခရောက်နေတာကိုကြည့်ပြီးကိုသူ့ကိုဂိယုဏဖြစ်တယ်သူ့ကိုဂိယုဏဖြစ်ခြင်းအပြင်အဲ့ဒီပုဂ္ဂိုလ်သူ့ရဲ့ negative emotion တွေပျောက်မပျောက်ဒါတော့တကန်တာပြောက်ချင်မှလည်းပြောက်မယ်ထင်ရှားတာကတော့သူ့ရဲ့ negative emotion နဲ့ကိုယ့်စီရောက်မလာဘူးသူပြစ်လိုက်တဲ့များကိုယ်မမှန်ကိုယ်မထိနိုင်ဘူးရှင်ထေဝတ္တမြတ်စွာဘုရားကိုလှုပ်ချန်တယ်မြတ်စွာဘုရားကအရှင်ထေဝတ္တရဲ့ဟိုအဝိဇ္ဇာ ignorance တွေကြည့်နောက်ဒုက္ခတွေကြည့်အဲ့ဒါကြည့်ပြီးတော့ကိယုဏဖြစ်တယ်လေဒါကြောင့်မြတ်စွာဘုရားဘလို့မှစိတ်ထဲမှာကြောက်တာလည်းမရှိဘူးမကြင်နဲ့တာလည်းမရှိဘူးရံညူထားတာလည်းမရှိဘူးအရှင်ဒေဝတ္တကိုတားတော်ရာဟုလာနဲ့တန်းတူထားနိုင်တယ်ဆိုတာရှင်ဒေဝတ္တရဲ့ဖိန်းသူ့ရဲ့ဖိန်းသူ့ရဲ့နာကျင်မှုကိုအတိညာနဲ့ချက်ချင်း connect လုပ်နိုင်လို့ချက်ချင်းဆက်သွယ်နိုင်လို့ဆက်သွယ်နိုင်ဒေဝတ္တကတော့တော်ရိုင်းထရေးဆန် negative emotion တိုက်ခိုက်တာခံနေရပြီအလူလဲခံနေရပြီဆိုပြီးတော့ကြည်ပြီးတော့ဂိယုဏပွားတော်မူတာဒါကြောင့်မြတ်စွာဘုရားဒီအရှင်ဒေဝတက်ကတန်900သူဟိုစီယုံအောင်မြင်သွားတယ်သူ့နောက်တန်900ပါသွားတယ်ရှင်ဒေဝတက်မြတ်စွာဘုရားဘာမှမတုံ့လှုပ်ဘူးဘာမှမဖြစ်ဘူးဘာဖြစ်လို့အဲ့လောက်အထိ strong ဖြစ်တာတော့မြတ်စွာဘုရားစိတ်ကအရင် strong ဖြစ်တဲ့ character လေး strong ဖြစ်တယ်။ဘာဖြစ်လို့ strong ဖြစ်တာတော့ဆိုတော့ဒါဂိယုဏဘုံမူတည်တာ
mindful compassion. အဲ့လိုမဟုတ်ဘူးဆိုရင်ပြဿနာနည်းနည်းလေးဖြစ်လာတာနဲ့ကိုမကြိုက်တာနည်းနည်းဖြစ်လာတာကိုကြိုက်တာဖြစ်မလာတာနဲ့တုံ့လှုပ်သွားတယ်။တုံ့လှုပ်ချောက်ချောက်သွားတယ်။ရက်ထောက်တီးရမရဖြစ်သွားတယ်။ဒါကြောင့်ဒီနေ့ emotion management and mindful compassion ဆို mindful compassion က mindful ကသတိပဋ္ဌာန် compassion ကမေတ္တာတရားပါပဲ။ဒါပေမဲ့မေတ္တာတရားကိုနှမျိုးပဲယူပြီးတော့ပြောတာကယုဏနဲ့မုဒိတာမနေ့က positive emotion အတွက်မုဒိတာပြောတယ်ပြမစုတရား၄ပါးကိုဘုရားနားလည်တဲ့ပုံစံမျိုးနဲ့ဆရာဆွဲပြတာအောက်ဆုံးမှာသတိပဋ္ဌာန်သတိပဋ္ဌာန်အရင်ကျင့်ကြံမယ်သတိပဋ္ဌာန်ကျင့်ကြံတဲ့အခါမှာဒီခန္ဓာကိုယ်နဲ့စိတ်နဲ့ coordinate လုပ်ရတယ်နောက်ပြီးတော့စိတ်ထဲမှာ emotion တွေ positive ဖြစ်နေရလား negative ဖြစ်နေရလားအဲ့ဒါတွေကိုကိုယ်အမှန်ကိုအမှန်တိုင်းသိနိုင်တဲ့အနေအထားရှိတယ်အဲ့ဒါကသတိပဋ္ဌာန်အဲ့ဒီသတိပဋ္ဌာန်ပုံမူတည်ပြီးတော့ပြမစုတရားကျင့်တယ်ဆိုရင်ပြမစုတရား၄ပါးတိတဲ့အတိုင်းမေတ္တာကရုဏာမုဒိတာဥပေက္ခာအဲ့ဒီ၄ခုကိုဘုန်းကြီးကရုဏာနဲ့မုဒိတာနှစ်ခုပဲကျင့်ဖို့လိုအပ်တယ်လို့ယူဆတယ်၄ခုထဲမှာနှစ်ခုပဲကျင့်ဖို့ယူဆအများဆိုတော့မေတ္တာဆိုပြီးတော့ပြောတာဘုန်းကြီးကတော့ကရုဏာနဲ့မုဒိတာဒီနှစ်ခုပဲတကယ်လက်တွေ့ကျင့်ဖို့လိုအပ်တယ်လို့ဆိုတယ်ဘာဖြစ်လို့တော့ဆိုတော့ကရုဏာကဒီဒုက္ခမှန်သမျှကိုသူကအကုန်လုံးချုပ်ငုံမိတယ်အကုန်လုံး manage လုပ်လို့ရတယ်စိတ်ပြက်တာတွေအဆင်မပြေတာတွေစိတ်ညစ်တာတွေဒေါသဖြစ်တာတွေကြောက်တာတွေအကုန်လုံးဒီ negative emotion နဲ့အားလုံးကိုကယုဏနဲ့ကင်တွယ်လို့ရတယ် emotion ရအဆင်မပြေတာလားစီးပွားရအဆင်မပြေကျန်းမာရေးရအဆင်မပြေတာဆက်ဆံရေးအဆင်မပြေတာအကုန်လုံးဒါတွေ့တိုင်းတွေ့တိုင်းကယုဏဖြစ်ဖို့လိုအပ်ပါတယ်ဒါကယုဏဖြစ်တယ်ဆိုရင်ဒါမေတ္တာရဲ့90ခန့်လုံးရပြီနောက်မေတ္တာရဲ့တခြား90ခန့်နဲ့90ခန့်လုံးကဘာလို့ဆိုတော့ဒီဒုက္ခအဆင်ပြေတဲ့ဟာတွေကောင်းတဲ့ဟာတွေမုဒိတာဖြစ်စရာတွေပီတိဖြစ်စရာတွေအဲ့ဒါကြီးကြတော့မုဒိတာဖြစ်ရမယ်။တနည်းအားဖြင့်ပြောမယ်ဆိုရင်လောကကြီးရဲ့အတွေ့အကြုံကိုစကလုံးနှလုံးနဲ့အချင်းချုံနေတယ်။တစ်ခုကဒုက္ခတစ်ခုကဒုက္ခ။ဒုက္ခတွေ့တိုင်းတွေ့တိုင်းကယုဏဆိုတဲ့ quality နဲ့ manage လုပ်ရမယ်တဲ့။ gain တွေ့ရမယ်။ဒုက္ခဆိုတဲ့ချမ်းသာမှုတွေ့တိုင်းမုဒိတာနဲ့လေကိုယ်အတွက်လည်းမုဒိတာဖြစ်သူများလည်းမုဒိတာဖြစ်ဒီတိုင်းဆိုရင်လောတန်ခံနိုင်တယ်အဲမဟုတ်ရင်ဒုက္ခလည်းဒုက္ခပြန်ဖြစ်ဒုက္ခလည်းဒုက္ခပြန်ဖြစ်အဲ့လိုနဲ့လုံးချာလဲနေတတ်တယ်အဲ့တော့ဒီဂိယုဏနဲ့မုဒိတာဆိုတဲ့ emotion တစ်ခုတစ်ခုကပီတိဖြစ်เสีย joyous ဖြစ်တယ်နော် joyous feeling ဆိုအင်္ဂလိပ်လိုတစ်ခုက compassion ဆိုတော့သူကတနာကျင်နာတယ်ဒီနှစ်ခုသူအတူတူမဖြစ်ဘူးတဲ့အဘိဓမ္မာသဘောရအတူတူမဖြစ်ဘူးအတူတူမဖြစ်ဘူးနေမခဘူးဟိုကိုကယုဏဖြစ်နေတဲ့လူကယုဏဖြစ်ပြီးတော့စောင့်ရှောက်ထားတဲ့ပုဂ္ဂိုလ်ကိုကိုကျေးဇူးမတင်ဘူးဆိုရင်နောက်ပိုင်းတော့သူချမ်းသာသွားတော့ကိုမုဒိတာမဖြစ်နိုင်ဘူးပိဋိမဖြစ်နိုင်အဲ့ဒါမျိုးတွေအများကြီးရှိတယ်ဒါ emotion ရလွန်ဆွဲနေတာကိုယဉ်ထဲမှာယဉ်ဆွဲလွန်ဆွဲနေတာအမှန်တော့ကယုဏဖြစ်ခွင့်လည်းရှိတယ်မုဒိတာဖြစ်ခွင့်လည်းရှိတယ်ဟိုမဖြစ်နိုင်ဘူးဘာလို့ဆိုတော့ဟိုငါ့ကိုကျေစုမတိဘူးကျေစုကမ်းတယ်ဆိုပြီးတော့အမြင်လေးဖြစ်လိုက်လို့ငါဝင်လိုက်လို့အဲ့ဒါနဲ့ကယုဏလည်းပျောက်မုဒိတာလည်းပျောက်ဒါကြောင့်ကယုဏနဲ့မုဒိတာအစပိုင်းမှာသူကဟိုတစ်ခုနဲ့တစ်ခုဆန့်ကျင်ဖက်လို့မျိုးရှိတယ်ထင်ရတယ်အမှန်တော့သူတို့ကဆန့်ကျင်တာမဟုတ်ဘူးသူတို့ကိုဖြတ်တဲ့ obstacle တွေအနောက်ရှက်တွေကချင်းချင်းဖြစ်တယ်။ကယုဏကိုဖြတ်တာကဒေါသ၊မုဒိတာကိုဖြတ်တာကလောဘ။နော်။အဲတော့ကယုဏရဲ့ယန္တုကဒေါသ၊မုဒိတာရဲ့ယန္တုကလောဘ။အ
အဲ့ဒီယံသူနှစ်ခုကိုမသိတာကမောဟဒါကြောင့်လောဘဒေါသမောဟဒီ emotion management လုပ်တယ်ဆိုရင်ဒီသုံးခုတည်ရအဲ့ဟာကိုသတိပဋ္ဌာန်နဲ့သိအောင်လုပ်ပြီးတော့ဒီအတိုင်း people လာတဲ့ positive negative emotion တွေကိုဒီလိုခယူနာမုဒိတာနဲ့ပွားပွားတယ်ဆိုရင်နောက်ပိုင်းကျတော့အဲ့ဒီ obstacle တွေအနောက်ချက်တွေနေတဲ့နေသွားတယ်ဆိုရင်ဒီခယူနာနဲ့မုဒိတာအနောက်ချက်မရှိတော့ဘူးသူ balance ဖြစ်တယ်ညီမျှပါတယ်အချင်းချင်းလဲဟို obstruct မဖြစ်တော့ဘူးဟန်တာမဖြစ်တော့ဒါအနောက်ချက်မဖြစ်တော့ဘူးအဲ့လိုအနောက်ရှက်မဖြစ်တော့တဲ့အနေထားကိုဥပိ္ပခာခေါ်တာဒါမှဥပိ္ပခာစမြန်မာစကားထဲမှာဥပိ္ပခာနေစတယ်မေတ္တာနေတော့မစဘူးဟုတ်တယ်မလားပြမစိုးတွေကဘယ်လိုလုပ်ပြီးဥပိ္ပခာနေစအောင်ဥပိ္ပခာတကယ်သမာဓိအယံအဆင့်မြင့်တဲ့အနေထားမှာဥပိ္ပခာဖြစ်နိုင်တယ်ဟာဟိုကိုမြန်မာစကားထဲမှာသုံးဥပိ္ပခာတော့မကြိုက်ရင်ဥပိ္ပခာလုံးလိုက်ဆိုတာလိလူရှုလိုက်တာမြန်မာဥပိ္ပခာကအဲ့ဒါပါတော့အဲ့ဒါဒေါသပါတော့ဒေါသဒေါသဥပိ္ခာမဟုတ်ဘူးဒေါသအဲဒါကြောင့်ဒီ emotion ကိုနားလည်တဲ့ခံချမ်းမှာဒါဟိုဥပိ္ခာကိုလည်းပဲချက်ချင်းနာနားလည်နိုင်မယ်ဥပိ္ခာအသုံးပြုတာမှားနေသေးတယ်ဆိုရင်ဒါ we have some emotion problem emotion နဲ့ပတ်သက်တဲ့ပြဿနာတွေရှိနေတယ်ဒီတပတ်တော့ဒီလောက်ပါပဲအားလုံးချမ်းမှာချမ်းသာကြပါစေ